ဒီနေ့ကျွန်တော်တို့ရဲ့ဒီအရေးကိုရှင်းပြလို့တော့မှာဖြစ်ပါတယ်။ဒီလိုမျိုးကြောင့်အားရကြောင့်ဒီမောင်းနေတာအများသဘောကျပါတယ်။ဒီရောဒီရောတက်တက်ရဲ့ဘာဝေးပုံစံဖြစ်တဲ့ဝေးကုန်းစင်းကြရဲ့ပတ်တာလို့အမှန်ထန်ချက်ဒီဝါရှိတယ်လို့ဆိုဒီလိုလည်းတကယ်လည်းတော်တယ်။ဒီမှာလည်းပူချက်ရှိကြပါပါ။အီးလီဆိုနတ်တာ